အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အကြောင်းအရာကတော့ပရိသတ်ကြီးများအတွက်အမှုပညာအလုပ်တွေရန်နာနေတဲ့အချိန်မှာဗေဒေဆရာအဖြစ်အသက်မွေးဝမ်းကြောင်းပြုလုပ်နေတဲ့ဝိုင်းသယုတ်ဆောင်ဇော်ဝင်းနိုင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ပရိသတ်တို့ရေစပုတ်သယုတ်ဆောင်ဇော်ဝင်းနိုင်ကတော့အကောင်းဆုံးသယုတ်ဆောင်ချက်များနဲ့ကြရဇက်ကောင်တွေမှာအပြည့်အဝဆုံးတုံဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့တခဏအားပေးမှုကိုအထိုင်မှအပြည့်ဝရရှိထားတာပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်ဇပုတ်တုံဆောင်ဇော်ဝင်းနိုင်ကလူပညာအလုပ်တွေရန်နာထားတဲ့အချိန်မှာဗေဒိတ်ဆရာအဖြစ်အသက်မွေးဝမ်းကြောင်းပြုလုပ်နေတဲ့အကြောင်းကိုခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာဇဘူတုံဆောင်ဇော်ဝင်းနိုင်ကရုပ်ရှင်ကမရရတော့ကိုပစ်တွေကြောင့်နားထားရတယ်မိဘကလည်းအဘအမှုပညာရှင်တွေပဲပေါ့တပင်းအမှုပညာရှင်တွေဆိုတော့ကျွန်တော်ကလည်းအမှုပညာရှင်ဖြစ်လာတာပေါ့ခင်ဗျာကျွန်တော်ကရုပ်ရှင်ဘက်မှာမြင့်အများကြီးလုပ်ခဲ့တယ်အခုတော့ဝမ်းစာအတွက်အလူမင်္ဂလာဆောင်ပွဲတွေအတွက်ဗိသိက်အကျိုးဆောင်ပေးနေပါတယ်အားပေးကြပါနှားကြပါဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ